GDN ကျွန်တော်တကယ်ချင်းများအမများညီမများဒီကောင်မအားလုံးမင်္ဂလာပါခုနေ့ကကျွန်တော် GDN post မှာဝင်ကြည့်တော့ကနူးကကျွန်တော်တို့အမတ်တရားလေးတင်ကြပါလို့ပြောကျွန်တော်ဗာတင်ရမယ်စဉ်းစားတော့ကျွန်တော်နေ့တွေတော့အမားတွေအဆောင်လေးရှိမှာပေါ့နော်တချင်းသားဆိုကြတာကျွန်တော်သတိရပြီးတော့တချင်းလေးတစ်ပုဒ်ဆိုကြကြပါလေအပျော်ပြက်လေးပါကျွန်တော်အဲ့တော့ကျွန်တော်တို့ဖွဲ့တော်တော်များသိပါတယ်တချင်းတို့တချို့သိတဲ့အမားတွေလည်းသိတယ်မသိတဲ့အမားတွေလည်းရှိရပါတော့အဆောင်မှာတချင်းသားဆိုရလေးကျွန်တော်သတိရလို့ပြန်ပြီးဆိုရပါတချို့ကျွန်တော်တို့ရဲ့ကျွန်တော်တို့ငယ်တဲ့ဂျူနီယာတွေကမသိဘူးပေါ့နော်အဲဒါကြောင့်ကျွန်တော်ဒီချင်းလေးဆိုရကြပါလေLet'sအဲ့ရှင်းလေးပါအဲ့ရှင်းလေးကိုကျွန်တော်တို့တွေအမားတွေအဆောင်တွေသွားတိုင်းစုပြတယ်ပေါ့နော်အမတ်တရားအနေနဲ့ကျွန်တော်ပြန်တင်ပေးတာပါနောက်တော့ကျွန်တော်အားတယ်လို့တချင်းလေးဆက်လက်ပြီးတော့အဲ့တော့ကျွန်တော်တို့ခေတ်တွေတော့ကျွန်တော်တို့ကျောင်းတက်တဲ့နှစ်တွေတော့နာမည်ကြီးခဲ့တဲ့တချင်းလေးတွေအမားတွေအဆောင်တွေရှေ့မှာလိုက်ပြီးတော့စုခဲ့တဲ့တချင်းလေးတွေကိုအမတ်တရားအနေနဲ့ပြန်လည်ပြီးတော့တင်ကြားပေးပါမယ်တီးခံနားထောင်ကြပါကျွန်တော်အတန်းလည်းတစ်စောင်းမကောင်းပါဘူးဒါပေမဲ့ဝါသနာရအမတ်တရားလေးဖြစ်အောင်လို့ပါကျွန်တော်ဝါခမမညီကိုမောင်နှမများအားလုံးကျမ်းမာချမ်းသာကြပါစေ God bless you